တဏ္ဍာကူကူတာပေးနေပဲနော်ဟေးဖိတဲ့အောင်နော်လက်အောင်အောင ဝင်လက်ပါနော်ကိုအောင်တို့တမက်ဆက်တရားရှိပြန်နော်လက်ဝင်ပါတိုင်ဝဲဖို့ဒါကျေးဇူးပွဲပြန်နော်ကျွန်တော်ဒါတိုင်ပွဲသမင်းသားနာချိန်မှာကျွန်တော်တို့ဆက်ပွဲတွေပေါ့နော်တဲ့ပွဲတွေကိုခတ်တာပါမတူ1 all ဖြစ်သွားတယ်နော်ချက်ဆုံးမိုးမင်္ဂလာပါနော်ဟုတ်တယ်တနေ့ရှိတဲ့စကြေပုံနော်ဘောယူရတယ်အဲဆိုင်ဝင်ဖောင်းသွားတဲ့အမှတ်ကတော့2-1ဖြစ်သွားပြန်နော်ကျွန်တော်တော်သင်တို့တမက်အတာနဲ့ဥဆောင်ထားတယ်ဗျမတူဝမ်းမောတော်ဒီစာပြရောပိုက်ထောက်ပြီးကြသွားတယ်ညာနော်အမှတ်ကတော့3ဝမ်းမောတိုင်အောင်ခေါ်လာပြန်နော်ညာမြေလေကြီးလို့ဆိုရမလို့ဘူးလားတကယ်ပြလားမသားတကယ်55ပါတယ်နော်ဟေးဟိုဟိုဟိုနင်းနေလားရှင်းပြီးမှာကတော့13ပါနော်ကျွန်တော်ကော်တော့စာပြပြန်ရထားလိုက်ပြန်နော်ကျွန်တော်ကညနေမှာရှင်းပြီးရှင်းလိုက်နော်ဟုတ်ကဲ့ပါချက်တော့မကြီးနော်ဟေးနောက်တော့3-1ပါပဲကြတော့တော်ရင်စားပစ်ပြန်ထားတယ်ဗျ။ဒါကကျွန်တော်လုံးကြီးရဲ့ငါချက်တော့ရှုံးမှာပေါ့ဗျာ။ငါချက်တယ်ဗျာ။ဟယ်လိုဒီနေ့ချက်မှာလို့ဒီရက်မှာလာမဲ့ပြီးဟတ်တယ်ငါလိုက်ပါမလို့အဲ့ဘာနဲ့ပဲလို့ဒီပြောက်ဖို့ကသတိကွာမစားပဲချိန်မမကတော့4-1မှာတော်တယ်တမတ်တက်တယ်ဗျာနော်ဝင်ပြောင်းဟုတ်ပါရဲ့ဗျာနော်ဖိုက်ဝမ်းမာနော်ကျွန်တော်တသားရတော့ဘလော့တလုံးထက်မိသွားပြီဗျာမကတော့ဖိုက်ဝမ်းမာဘာလို့လဲဗျာဖိုက်ဝမ်းဘူးဘူးကမယ်ဆက်ဒီလေဘာလို့ကာမီရလားဒီလိုလေတော့လာမဆက်ဆက်ရတယ်ဆက်ချောက်ဆက်ချောက်တယ်ဒီမနီရောမဲဘယ်သွားလဲမကတော့15ပါဆက်ချောက်တယ်ဟေးဆွန်
ကျောင်းလက်ရှိကိုခေါ်တယ်။ဆက်ဆောင်ရဲ။ဘယ်နဲ့ဒီလိုကြမ်းခဲ့ပါလဲ။ဟမ်။ငါကတော့25ပါကျွန်တော်တို့ကိုအောင်တို့တမှတ်တက်တယ်ဗျာနော်။ဝေးပါလေအမှတ်ကတော့35ဖြစ်သွားပြီဗျာနော်ကျွန်တော်တို့တနင်္လာရနောက်ထပ်တမှတ်ထက်ရသွားပြန်ပြီဗျာနော်။ဆယ်ခုံးပါဆယ်ခုံးပါဆယ်ခုံးပါနော်တော်ရင်ဆယ်ခုံးပေးရပြန်နော်ရှာဖြိုးရဟင်ကျောင်းလာတယ်ကျောင်းပါဘာလို့ကိုလဲတောင်းချပါခေါ်ဝိုင်းကျောင်းပါမင်းတို့ဆောက်ဆောက်ချင်မကောင်းတော့ကျော်လေးလမ်းကိုပိုက်ထိုးပြီးဆော့တယ်ကောင်းနေဗော်လီဘောခွင်းနဲ့ပုံကျဲကျော်လေးလမ်းကိုပိုက်ထိုးပြီးတော့ပဲတောင်းချလို့ဆန်ပြည့်ပုံနာပဲfight 3 serve ချိန်မှာ fight 3ကိုဆယ်ခွန်ပေးရပြန်တော့တော်တင်ပတ်ရတော့ဘာလို့လဲဘာလို့လဲကဲဘလူးကဆော့ပါနော်ကဲဘလူးကခုထိုင်းအောင်ပြန်အောင်နေဒီအဲ့ဒီအူကြီးကြီးကောင်းနေတယ်။အော်ကျွန်တော်လည်းကြားလိုက်တယ်။အဲ့တော့ကျွန်တော်ကဝေးသွားတယ်ဗျာနော်။တိုင်းဝမ်ကတ်တက်ပြီပဲ။ဒီမှာရပြီ။ဘာမှမဆိုဘူး။ဘယ်လိုရောက်ဘယ်လိုဟိုကလေး။ဘာလို့ဟုတ်တယ်။ရောက်တယ်။အဲ့ဒါစိတ်တုံးပါ။ဒါကဟုတ်တယ်။ဒီကိုတို့တော့တော်တော်ဒေါ်ရင်စာပေထိုးတာလေ။ဒေကောင်တင်လာပြီမိွားပြန်ပြီဒါပေမဲ့နော်ကျွန်တော်မရဘူးပြအဲ့ဒါပြောမရဘူးပြန်နော်နောက်တော့53 serve ချိန်ပါပဲนี่ดิเฮ้ยညံ့နေတော့ဗောတုံးရှိပါတယ်ပါလူဝေးခဲ့ပါဟာဟာဆက်ကုန်ဆက်ကုန်လီကြီးတယ်ဟာဘလောက်တော့30000တော့ဘလောက်30000တော့30000ဘူးဆက်လာဒီဒီဘက်ကျွန်တော်လက်ရှိတယ်ဒီမှာဒီမှာဒီမှာတန်းဆဲခွန်ဆဲခွန်လေးအိမ်မလို့ဆဲခွန်လေးအပိုက်တတိယအလေးကြီးဆိုကျွန်တော်ဆဲသိန်းခွန်လေးလာလို့ကြာသူကသိန်းခွန်တော့ဟမ်သိန်းခွန်တော့အလေးကြီးပါမို့ဓာတ်နော်ရရအဲ့လိုရရလေးလေးညက်ဆဲသိန်းခွန်သိန်းလာဟုတ်ကဲ့ဘယ်လိုလဲအသိန်းခွန်တော့လာ9000တော့ဟဲ့အလေးကြီးတော့မသိဘူးဆဲသိန်းခွန်လေးငါကြောက်သွားတော့ကောင်းလားလေအဲ့မို့သူအလီကြီးလေဆိုတော့ငါတသိန်းခွန်တော့ပြောမှာ28တာခဏ။သာယူပါ။ဘာကြ။အေးသူကဘာဘိုင်ပါလာခဲ့ပါနော်ကိုကြီး။အေးပေါ့ဝိုင်းနော်တော်စင်း။ဘောမင်းရဲ့စာတက်ကတော့ချစ်သူလမ်းကြောင်းတလုံးပေါက်သွားပြီနော်။စစ်တရီပါ။သာယူပါ။ဟုတ်ကဲ့ပြေ။အေးကိုယ်ကအငုံပါလားလုံးစားမယ်ဟိုးတဒါကြီးဘာကြီးရဲ့ပရှင်ရောပိုက်မကျော်ခဲ့ဘူးကနော်ဝမ်ကြီးမင်္ဂလာပါဗျာနော်ဆူအပ်ပေးတဲ့ဝမ်လာချင်းကြီးကိုဗျာကျေးဇူးတင်ပါဗျာတတိဆိုတော့ဘာပြောရလဲဗျာတတိဆိုတော့တသိန်း18ဆိုတော့သိန်း800ပါနော်16ဆိုတော့16သိန်း600တတိအပြည့်ပြောတာပါဗျာအားလုံးပဲမင်္ဂလာပါဗျာနော်ကံမီစမ်းယူဟန်ဘုရွေနေ4 6ကျောက်ပါကျောက်ကောင်းပြီလာတော့လေလုံးလုံးလုံးနေတူတော့ကြာပြီ fight the ball fight the ball ဘာသာရေးတာရဲ့ဒီကားရုံးကိုဒီ
Sashi bhai, Sashi bhai. Yabi, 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 yabi. Pelan ni lah. Yabi yo. Che? La, tak tahu siapa lah. Neli ya, belum neli dah lo. Yai, yai, yai. Che, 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 ha? Mana je le? Kau dah lima? Kau dah lima. Kau ni dah lima eh? Dulu. Kau ni. Jadi juga kau tu. Tadi dah lima lah. Oh, eh, betul lima. Mabih ni apa? Kau dah lima. Ini ni, rumah. Set over, macam mana? Lepas. ฮึใช่ๆๆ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 ๆ
ครับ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 
吧哈。那个说十四位吗？不要把声音。十四位。不要那边离了。那张大爷没进来吗？我下边进来的。要要要爷呀！要要要声音。欢迎啊欢迎啊！行。哎，没不来。哎呀那个罗西吧你也不怕
Nice ball. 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 Seven, 9 more. Seven, 9 more. Seven, 9 more. Oh, I'm not going to be able to do it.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  I'm not going to be able to Magaro 7 9 mao no chono to tin sa bi pyan yin tha le ba Nice 7 mao Nice 7 more. ကျန်ရောလေဗျတရှင်ခရိုကျန်ရောလေဗျဟုတ်ပါဘူးဟေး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 ဟုတ
哦，你看都，人有路的，公交的少啊的，是吧？少我们少啊的，都给他他妈的嘞，我们先别没有骗你吧，喏。来，哎，宝。光路那里今天从里面的路的，那个吧，什么叫从哪面那边喏？高僧，高嘛的。老师，固定固他，这他来了呢。哦，搞嘛的呢？三友啊，这新友刚能干了这。我那边说呢，可能给你的嘛，不知道给你那个东西。再有哈，可是我们要不知道给你嘞，上干那呢，不知道那边哪边那呢呢？啊，就那路翻那地呢，翻那地呢，就那路可能给你的嘛，那些广东路说还没说呢，就那路再有我们边边边的呢。那那些嘛，广东的生嘛。你，搞什么样嘞？啊，是来猫呗？我。
好嘛嘞，三一万。没嘛，这边没有多少钱。哪个嘛，这边有。阿拉嘛，就在跟姑姑那父母在跟嘛咯。就在跟那套，就在跟嘛。哎，是。哎哩。那边的，那边的，那边的。该几条表送你了？哎，该不要太要多一遍咯，贵。就那了，十来米左右，没比咱那少不少了，来哦。好，多好嘞，多钱？我们就哈啦啦嘛，喏，我好咯，爱米娃嘞，龙皮多，那多钱？来，你来包，别嘞，包皮没看到你哦。那来吗？不过我朋友也到了，啊，就的，哎，老在了。我朋友被养的那么久，那边那边养的那卢比嘛，其他的那么久。你看他把当红鞋里阿贝尼，当红鞋里没包，用当红鞋穿嘛。那第一院只有当红光里嘛，喏。好。哦，搞不好的。走啊，干牛肉，走大爷喽。我们不容易，这场难给的了咯。哪一家包？这油嘛，老板。没得理。这个油拿了，有的，老王没弄嘛，白来弄的。油拿了，你嘛不想背嘛，你嘛背嘛。那哪一毛？没得了嘛，没得嘛呀，没得嘛就没，没得呀。哎呀，哎，有嘞，那边等。那边等老兵，老兵。没，我在一二楼吧。咪咪得，咪咪咪，哟，高，叫爷，叫，叫了，哎，得行，得。OK， 好，那我们到阿斌那边来，接住我边喽。你来，我是。你来，我是。你呀呀，叫嘛是你咪啊？嘛就是嘛啦。加油！这几年我都是这样，这几年。这几年来的。你那不是的？那边吧。那个啥子？报告了，你了。录啥子呀？录电脑啥子呀？来，欧文。对呀。在哪？在没有。哎呀，这在哪？哎呀呀！叫叫叫叫叫叫！老板，你别动！我天哪，你那那里头在家，家那里？家里头。那里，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 那不了嘞，你们那么你没有嘛？不想没得用，没有那么啥的。哎，那包了好点没没？没得动力啊，一包了然后往那个输掉。哎，你好嘛？没拿了，没得米流水。哦，大姨，不要给奶奶了，我会多的了喏。
我那都是被表演嘛，伢俩嘛，东厂没伢把握了，哎，这边有，哎，这边有，可能农民了，你先莫别玩。你那边，那边有啊？这边有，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 
一万比一个啊！一万米多少？ 你这微信的不会写吧？喏，你这微信，那贝拉的呢？曼丽，哥那咱还是办阿贝写，把啥看喏？我这边的，哎，哪里？那边啊，那边有没有？那边有没有？我看看。 压力过来了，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 压
ဒီလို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 
你两万嘛？你两万的。你收入嘛？交五匹吧。五匹没好呀。啊，你不干了，那个你干。好的，那是叫我把鸡的，这边的人能鸡的，好了。你抓皮。变天的变干的，把皮，你叫皮。 哦，搞嘛呢？这大姨，妈个，妈猪皮多吧？有没得酒？别，别搞到别的。妈的，别搞别的。你弄，你先去干那边嘛。那就来杯哦。你送走嘛？交五匹吧。就你那个人。你。 没中了没有？没中了没有？你干那干那个？哦，没中了。没中，那边二娃，明个喇叭的，OK吧？明个喇叭，明个喇叭。罗根，你多少人了？来高嘛？来边二娃。 来人，二宝那边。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 来
哦，没丢吧？喏，没丢追哦，没丢吧？喏，罗，你那把个，这把你好古要看你那个。 这油里面哎，就啥不一样的吧？这油了，油的。追二吧。 哇，那三一分，眼睛有高看到没？那高度，对哦，没丢吧？加油！哎。 你娃的光，哦，好拽，别拽了，喏，好拽吧，光哎，这种这种肌肉的肌肉呢，没拽了，那其实，好拽，加油，哎。 喂，好不？好，对不？好，对不？ 哎，别的嘛，我们这些面的，我们这些面的，好，后面啊，我这个是面的，那叫叫那包，我八斤，我八斤，我要跟我要，我光二六年的，哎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 ，
多的地方了，那一部分围绕国王的秘密了。姑爷，不如我陪你来，这我们弟弟包干了。我今天家里，今天没弟弟干，我妈今天我妈妈烧干啥干，那不能家了。老李，好嘛的，不哦。给你讲的，给你讲的，他车上的人。对呀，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 对呀
โอเคมาแล้วเดี๋ยวตอนนี้ชินนี่นะปลาละก็ได้ด้วยกวนเราจะมาจะด้วยนะเนาะได้อยู่เลยควายจ้วยผิดควายเนาะควายจ้วยเนาะเนาะมาเนาะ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 เน
对，怪吗？喂，对不？喂，对。喂，对吧？来，收！我也听见了，你那个在对，在那收，在播着，没被抓过来呢。光内的，哎的，没有光内的，光内的，光内的，露出来，露嘛，哎，露进来，光被猪皮抓了，被猪，我们挖出一个血鱼。我再来说，张勇啊，那晚昨天在大一路啊，到东阳这位淮南国呀，到就是三阿妹，三阿妹的，我再来说，张勇啊，那人家去抓一把喏。